င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့ဩဂတ်လ9ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ကယားခရနီပြည်နယ်ဒီမော့ဆိုဘက်မှာတိုက်ပွဲတွေပြင်းထန်နေပါတယ်။ရှမ်းပြည်နယ်တောင်ပိုင်းမှာရှိတဲ့မြို့နယ်3ခုတည်းကဒေသခံလူငယ်15ယောက်ကိုစစ်ကောင်စီကဖမ်းသွားပါတယ်။သတင်းလွှာတွေထဲမှာတော့စစ်တွေမြို့ကိုရေတန့်ပေးဝေရမှာဘလို့မျိုးအခက်ခဲတွေရှိနေပါသလဲ။ကယားခရနီမဲဆက်တိုက်ပွဲမှာခရနီတပ်ပေါင်းစုတွေဘက်ကကြာဆုံးမှုတွေရှိနေတဲ့အကြောင်းသတင်းပေးပို့ချက်ကချင်ပြည်နယ်မှာဗမော်ကနေတရုတ်နယ်စပ်လွယ်ကျေကိုသွားတဲ့လမ်းကိုစစ်ကောင်စီကဘာလို့ကုန်ပစ္စည်းတွေကန့်သက်လိုက်တာလဲဆိုတာနဲ့ရေကြီးမှုကြောင့်ထိုင်းပစ္စည်းတွေဈေးတက်တော့မလားဆိုတာတွေကိုစူးစီးတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမိတ်ကနေတင်ဆက်ပေးသွားမှာပါ။ပြည်နေပြည်ဒီမော့ဆိုဖရူဆိုပြည်ထောင်စုလမ်းမကြီးကိုပြန်လည်ထိန်းချုပ်နိုင်ဖို့အတွက်ဒီမော့ဆိုငွေတောင်ဘက်ကနေစစ်ကြောင်းနဲ့ကြောင်းခွဲပြီးစစ်ကောင်စီကအင်အားလုံးရင်းနဲ့စစ်ကြောင်းထိုးလာတဲ့အတွက်တိုက်ပွဲပြင်းထန်နေပါတယ်။ဒီမော့ဆိုဖရူဆိုလမ်းမကြီးနဲ့အနီးနားကတောင်ကျောနေရာတွေမှာစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ဒေသခံကာကွယ်ရေးပူးပေါင်းတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားနေတာတပတ်ခန့်ရှိနေပြီလို့ဂရင်းနီအမျိုးသားကာကွယ်ရေးတပ် KNDF တည်နေပြန်ကြားရေးတာဝန်ရှိသူတူကကန္တာရီတိုင်းကိုပြောပါတယ်လက်ရှိတိုက်ပွဲဖြစ်ပွားတဲ့နေရာဟာအရက်သားလူထုတွေသွာလာဖျက်ဆီးမှုပြုလုပ်နေတာရှိတဲ့အတွက်လက်တလောအဲ့ဒီလမ်းမကြီးနဲ့အနီးတစ်ဝိုက်ကိုအသွားအလာမပြုလုပ်ကြဖို့ဂရင်းနီမျိုးသားကာကွယ်ရေးတပ်ကတိုက်တွန်းထားပါတယ်ရှမ်းပြည်တောင်ကြီးခရိုင်မှာရှိတဲ့ရွာငံမြို့နယ်ပင်တရာမြို့နယ်နဲ့ရဲဆောင်မြို့နယ်တို့ဘက်မှာဒေသခံလူငယ်15ယောက်ထက်မနည်းကိုတော်လှန်ရေးတပ်ဖွဲ့တွေနဲ့ပတ်သက်တယ်လို့စစ်ကောင်စီကဆွတ်ဆွဲပြီးစကိုင်းတိုင်းကလေးမြောက်ဘက်ကလေးလက်ပံကျောင်းကလမ်းမပေါ်မှာမင်းကနေ့လယ်ပိုင်းတွင်မှာစစ်ကောင်စီတပ်ဖွဲ့နဲ့ပူးပေါင်းတော့ရဲသားတယောက်ပြီးဆုံးသွားပါတယ်ကလေးလက်ပံကျောင်းကလမ်းမပေါ်မှာရှိတဲ့ဩဂတ်လ6ရက်နေ့ကရဲဆောင်မြို့နယ်ကောင်းပူရွာကဒေသခံမိသားစုစုထိခိုက်တော်လှန်ရေးတပ်ဖွဲ့တွေကိုထောက်ပံ့ပေးနေတယ်ဆိုတဲ့ဆိုတာအသက်16နှစ်အရွယ်လူတယောက်ကနာမည်မပြောတဲ့နေရာတွေရရှိခဲ့ပြီးတော့မနေ့ကနေ့လယ်ပိုင်း2နာရီမိနစ်40အချိန်အတုံးကတိဆုံးသွားတာဖြစ်နေတဲ့ကြောအရွယ်လူတယောက်နဲ့ရွာငါမြို့မှာကတည်းကချုပ်ပြန်မှာ6ယောက်တည်းမှာဒဏ်ရာရရှိပြီးသူတော်တဲ့2ယောက်ကလည်းကလေးစိတ်ရောအစိတ်နဲ့ပတ်သက်ပြီးဆိုပြီးတော့ဖမ်းဆီးသွားပါတယ်ဒါပေမဲ့အဲ့ဒီဒေသတိုင်းတိုင်းနေမိတဲ့ DPF ရဲ့ဖွဲ့စည်းကြောင်းကတော့လည်းနေစိတ်လူရဲ့နေလုံးကထုတ်ပြန်လာပါတယ်စစ်ကောင်စီတပ်ဖွဲ့ကဒေသခံပြည်သူတွေမြောက်ပိုင်းစလနဲ့တွေ့ရမှာထောက်ပံ့ပေးလာတဲ့နောက်ပိုင်းအတုံးမြရတဲ့လမ်းမကြီးတွေတိုးလို့ဖြစ်ပါတယ်လို့ဒေသခံတွေကပြောကြတာပါလေဘယ်တက်ဖွဲ့ကချင်းမင်းနဲ့ဖကန့်ကတိုင်းတောင်တိုက်ပွဲကြောင့်ထွက်ပြေးတင်းရှောင်နေကြတဲ့ဂျေးရွာလေးရွာကပြည်သူထောင်ကျော်အတွက်အစာအသောက်နဲ့ဆေးဝါးကူညီမှုလိုအပ်နေတယ်လို့စစ်ဆောင်ကူညီနေသူတွေစီကနေသိရပါတယ်ဒီစစ်ပေးဆောင်စခန်းတွေဟာလက်ရှိဆိုင်းတောင်မော်ရှံဘုံကြီးကျောင်းမှာခုံလုံးနေရပြီးနှမော်စစ်တပ်စခန်းနဲ့ကတိုင်းတောင်တပ်စခန်းစတင်တိုက်ခိုက်ခံရတဲ့နေဩဂုတ်လ9ရက်နေ့မှာထွက်ပြေးသိမ်းရှောင်လာကြတဲ့စစ်ပေးဆောင်တချို့နဲ့ဩဂုတ်လ10ရက်နေ့ညနေ9:00မှာလဲစစ်ကောင်စီတပ်ကလေရင်နဲ့ဘုံကျဲပြီးမြေပြင်ကပါလက်နက်ကြီးတွေပစ်ခတ်လာတာကြောင့်ထပ်မံစစ်ပေးဆောင်လာသူတွေဖြစ်တယ်လို့စစ်ပေးဆောင်ကူညီနေသူတူက KNG တည်င်းဌာနကိုပြောပါတယ်တိုက်ပွဲကြောင့်ဒေသခံပြည်သူတချို့နေရဆွေမျိုးတွေစီမှာထွက်ပြေးသိမ်းရှောင်နေကြတဲ့ပြည်သူတွေရှိနေတယ်လို့အများစုကတော့မော်ရှံဘုံကြီးကျောင်းမှာခေလုံးနေကြရတာဖြစ်ပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်နယ်စစ်တွေမြို့မှာတန့်စင်နဲ့တောက်သုံးရေဖြန့်ဖြူးနိုင်ရေးကလဒန်မြေရေကိုကျပ်ဘီလီယံ100ကျော်အကုန်ကျခံပြီးတော့လှုပ်ဆောင်ဖို့အတွက်ကုမ္ပဏီတစ်ခုကစီစဉ်နေတယ်လို့ဆိုကြပါရယ်။အပြည့်အစုံကိုတော့နရင်ဂျရာသတင်းဌာနအေးမြက်ခိုင်ကစုစည်းထားပါရယ်။စစ်တွေဝါတာဆပ်ပလိုက်ကုမ္ပဏီကကျပ်ဘီလီယံ100ကျော်အကုန်ကျခံပြီးတော့ကလဒန်မြေရေကိုတန့်စင်ပြီးမိုင်60လောက်အကွာအဝေးရှိတဲ့စစ်တွေမြို့ကိုတောက်သုံးရေဖြန့်ဝေပေးဖို့စီစဉ်နေတယ်လို့သိရပါဗျ။အဲဒီစီမံကိန်းအတွက်ပြည်နယ်ကောင်စီအစိုးရအဖွဲ့အစည်းကိုတုံးကြီးတိုင်တိုင်တင်ပြဆွေးနွေးခဲ့ပေမဲ့ပြည်နယ်အစိုးရဘက်ကတုံ့ပြန်တာမရှိသေးဘူးလို့ကုမ္ပဏီအုပ်ချုပ်မှုန်ဒါရိုက်တာဦးမျိုးမင်းထွန်းကြည်ကနိုရီစရာသတင်းဌာနကိုပြောပါဗျ။စစ်တွေမြို့မှာရက်ကွက်ပေါင်း33ခု၊ကျေးရွာအုပ်စုပေါင်း28ခုမှာလူဦးရေ 238,386 ဦးနေထိုင်ပြီးနှစ်စဉ်ရေရှာပေါင်းမှုကြုံတွေ့နေရတဲ့မြို့ဖြစ်ပါတယ်။ဒါကြောင့်ပြည်နယ်အစိုးရကသာဒီစီမံကိန်းကိုခွင့်ပြုမယ်ဆိုလို့ရှိရင်တနည်းအတွင်းမှာစစ်တွေမျိုးကိုတောက်သုံးရေဖြန့်ဖြူးပေးနိုင်မယ်လို့ဦးမျိုးမင်းထွန်းကြည်ကပြောပါရယ်သူကပါလေလာရှိအခေနေမဟုတ်ပါနောက်လာဖို့နိုင်30လောက်ထိဦးမှာတော်ချလို့လုံလုံလုံထားရစီမံကိန်းမှာဟုတ်ပါအခုကလက်ရှိအချိန်တွေတော့မဟုတ်ဘူးနောက်လာမယ်နိုင်30လောက်ထိတွက်ရှက်ပြီးတော့လုံထားတဲ့စီမံကိန်းပါထပ်ပြီးတော့ဒီရှက်လက်တွေကိုခိုင်မအောင်နိုင်ငံခြားကနေပညာသင်တွေကိုပါခေါ်ပြီးတော့ကျွန်တော်တို့အတွက်ရှေ့ဥမာဖြစ်တယ်လို့လေးလာစူဇန်မှုတွေကိုလည်းလုံးဥမာဖြစ်ပါတယ်တော်ချပါဘူးဒီလေးလာစူဇန်မှုလုပ်ပါဘူးလူဦးရေ2000ကျော်နေထိုင်တဲ့စစ်တွေမျိုးရဲ့ရေလိုအပ်ချက်ဟာတနေ့ကိုရေကလည်း30-40လောက်ရှိပြီးနှစ်စဉ်ပွင့်လင်းရာသီဖြစ်တဲ့ဇန်နဝါရီလကနေမေလအထိတောက်သုံးရေရှားပါတာကိုနှစ်စဉ်ကြုံတွေ့နေရတယ်လို့သိရပါတယ်ပြည်နယ်အစိုးရအဖွဲ့အစည်းကိုအဲ့ဒီစီမံကိန်းနဲ့ပတ်သက်ပြီးတုံ့ပြန်မှုရရှိဖို့အတွက်ပြည်နယ်အစိုးရအဖွဲ့ပြောရေးဆိုခွင့်ရှိသူဦးလာသိန်းကိုဆက်သွေးခဲ့ပေမဲ့လည်းဆက်သွေးလို့မရရှိခဲ့ပါဘူးကယားကရီနီပြည်နယ်မဲဆဲမြို့နယ်ကြောက်စုကျေးရွာအနီးမှာမကြသေးခင်ကဖြစ်တဲ့စခန်းသိမ်းတိုက်ပွဲအတွင်းကရီနီတော်လှန်ရေးတပ်ပေါင်းစုတွေထက်ကကရီနီပြည်လူမျိုးပေါင်းစုံလူမျိုးရေးတပ်ဦးကလလတကတပ်ဖွဲ့ဝင်2ယောက်ကြာဆုံးပြီးတော့5ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။အသေးစိတ်ကိုတော့ကနရဝတီ Time သတင်းဌာနကမော်လင်းမြာကတင်ဆက်ပေးထားပါတယ်။ဩဂတ်လ5ရက်နေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲတွင်တပ်ပေါင်းစုဘက်ကစစ်ကောင်စီတပ်ရဲ့လက်နက်ခဲယားတွေကိုသိမ်းပိုက်ရရှိခဲ့ပြီးဩဂတ်လ6ရက်နေ့မှာနေမြေရှင်းလင်းရေးလုပ်ဖို့တွားနေတဲ့အချိန်မှာတော့တည်ဆုံနေတဲ့အလောင်းတွေကိုစစ်ကောင်စီတပ်ကလာရောက်ရှင်းလင်းသွားခဲ့တာတွေ့ရတယ်လို့ Greenie တက်မတော် KA ရဲ့စစ်ရေးချုပ်ဘုံမူကြီးဘုံနိုင်ကပြောပါတယ်။လက်နက်ခဲယားတော့သိရတယ်ပေါ့တည်ဆုံတဲ့ပြည်ရှိမှအလောင်းတွေပြေးတော့ဆိုလို့ပြတ်တယ်။ရတူကခမရ9ရက်ရှိမဲ့နာတိနေရတာတမန်ငငလည်းအောက်ခါကစိုက်ရည်အဲ့မှာသူတို့အမတ်စီစီရထားတော့ပြည်တယ်နော်ဒီကျွန်တော်ဖဲခေလောတိခဲတရားမရှိဘူးဒါနဲ့ကလပ်တကနေရာကျတယ်ငရောတရားနဲ့ငရောတရားမှာဒါနဲ့ညာမကြည့်ပါနော်အဲ့ဒါကမှတ်ပါလို့တိုက်ပွဲအတွင်း Greenie တက်မတော် KA Greenie မျိုးသားများကာကွယ်ရေးတပ် KNDF Greenie ပြည်လူမျိုးပေါင်းစုံပြည်သူလူမျိုးရေးတပ်ဦးကာလာလာတဖားဆောင်မြို့နယ်ပြည်သူကာကွယ်ရေးတပ်စားတဲ့တပ်ပေါင်းစုဘွဲတွေပါဝင်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှု6ကြိမ်ပြုလုပ်ခဲ့တယ်လို့ဆိုပါတယ်။လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးအဆက်မတန်ပစ်ခတ်မှုတွေကြောင့်တော်လိုင်းရင်တပ်ပေါင်းစုဘက်မှနောက်ဆုတ်ခဲ့ရပေမဲ့လက်ရှိမှာတော့နေရာပြန်လည်ရရှိဖို့စူးစမ်းနေတယ်လို့ဖားဆောင်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှတာဝန်ရှိသူတို့ကပြောပါတယ်။တိုက်ပွဲတော့ဖြစ်နေတယ်။အဲ့ရကဒီစိတ်တော့မတိရတယ်ဘူးဒါပေမဲ့တပ်ပေါင်းစုမှဒီနေချာကလတ်တနေချာကကြားတယ်လို့လည်းသိရတယ်။ဒီရင်6ချိန်လောက်လာကျဲသွားတယ်ပေါ့နော်။ဒီရင်6ချိန်လောက်ထိလာကျဲသွားတယ်ကျွန်တော်တို့နေရာနည်းနည်းတော့ဆုတ်ပြီးလဲရတယ်ပေါ့နော်။ဒါမျိုးပြန်ပြီးဟိုပြန်ကာပြီးပြန်တော့ကာလာတော့လျှောက်တော့ကာထားရပေါ့။အဲ့ဒါတော့ဟိုရှိနေတယ်။ဒါပေမဲ့သူတို့ကလုံးရင်းနဲ့ဒီရင်နဲ့ပဲတဏီကောင်ဝင်ပြီးမှ6ချိန်လောက်အရင်ကကျဲသွားတဲ့နေရာရှိတယ်ပေါ့။အဲဒီရင်နဲ့ကျဲတာမှတော့ကျွန်တော်တို့ဘက်ကထိခိုက်မှုမရှိဘူး။တခြားဒီနည်းနည်းကြီးဒီတဲ့ချိန်မှာထိခိုက်မှုနည်းနည်းရှိတယ်။လက်ရှိမှာတော့စစ်ကောင်စီတပ်ကရဟတ်ရင်နဲ့အပြင်ဘောလခဲမြို့နယ်ဘူဟာတပ်ကနေအင်အားဖြစ်တင်းတာတွေလှုပ်ဆောင်နေပြီးတိုက်ပွဲတွေဆက်လက်ဖြစ်ပွားနိုင်တယ်လို့တော်လိုင်းရင်တပ်ဖွဲ့တွေကပြောပါတယ်။ကချင်ပြည်နယ်ဗမော်ကနေတရုတ်နယ်ဆက်လွဲကျေကိုသွားတဲ့လမ်းမှာကုန်ပစ္စည်းတင်သွင်းခွင့်ကိုစစ်တပ်ကရက်ကန်တပ်မရှိပိတ်ပင်လိုက်တယ်လို့အမည်မဖော်လိုတဲ့လွဲကျေဒေသခံတပ်ကပြောပါတယ်။အသေးစိတ်ကိုတော့ကချင်သတင်းဌာနကအမောကသတင်းပေးပို့ထားပါတယ်။စစ်ကောင်စီတပ်ဟာဩဂုတ်လ6ရက်နေ့ကနေစပြီးဗမော်လွေကျဲအဝင်ထွက်တွေကိုစစ်ဆေးရေးပို့မှုတင်းကျပ်လာတဲ့အပြင်ကုန်တင်သွင်းခွင့်ကိုလုံးဝပိတ်ပင်လိုက်ရုံသာမကခီးတဲတူကလည်းခီးဆောင်အိတ်တိတ်တာတဲခွင့်ပြုတ်နေတယ်လို့အမိမဖော်လို့တဲ့ဒေတာကန်တူကအခုလိုပြောပါဗျ။
ကုန်ပစ္စည်းတွေကိုလုံးဝမတင်ခိုင်းတော့ဘူးအခုကလိုင်စင်ရှိတဲ့ကားတွေကိုလည်းခီးတယ်တွေပဲတင်ခိုင်းတော့တယ်လက်ရှိမှာဗမော်လွယ်ကျဲကားလမ်းပိုင်းမှာလိုင်စင်ရှိတဲ့ခီးတဲ့ကားတွေကိုတာဝင်ခွင့်ပြုထားပြီးကုန်ပစ္စည်းတင်သွင်းခွင့်ကိုလုံးဝပိတ်ပင်လိုက်တာဟာစည်ရေးတင်းမာနေတဲ့ကေအန်ယူဌာနချုပ်လိုင်စာမျိုးနဲ့မိုင်းချန်မျိုးအပါအဝင်နန်ဆိုင်ရန်ဘက်ကိုအဓိကအစားတောက်ဖျက်တောက်ချင်တာကြောင့်ဖြစ်နိုင်တယ်လို့လေဒီရကန်ဒီကသုံးသပ်ပါတယ်ဒါလိုက်စာမကားတဲ့ဒါကုနာလူရှာလိုက်စာဘက်ကိုဒီကနဲ့စားတော့ကုံလေးဝင်တယ်ဒါကြောင့်လိုက်စာဘက်ကိုပို့ပြီးခက်ခဲလာအောင်လုပ်တာဖြစ်တယ်လို့သိရတယ်ယောရှတာရဲ့ငါနာကိုစွန်ငါပါစစ်တဲ့ဘက်ကခုလိုကုံပစ္စည်းတင်လွင်းကုန်ကိုပိတ်ပြင်လိုက်တာနဲ့ပတ်သက်ပြီးစာနဲ့တရားဝင်ထုတ်ပြန်ထားတာမရှိတယ်လို့ဘာကြောင့်ပိတ်တာလဲဆိုတာကိုလည်းဒီရကန်ဒီကမသိရပါပဲလွယ်ချင်မှနေထိုင်တဲ့ပြည်သူတွေအတွက်တော့အစားတော့ခက်ခဲလာနိုင်တယ်လို့ဒီရကန်ဒီကပြောပါတယ်လွယ်ကျွမြို့ဟာမြန်မာတရုတ်နိုင်ငံနယ်စပ်နယ်စပ်ကုန်တွယ်ရေးမြို့လေးဖြစ်ပေမဲ့အဓိကအခြေခံစားတောက်ကုန်ဖြစ်တဲ့ဆန်စီတွေဟာဗမော်ဘက်ကအဓိကတင်သွင်းနေတာလည်းဖြစ်ပါတယ်လက်ရှိမှာစစ်တပ်ရဲ့ကန့်သတ်ချက်တွေကြောင့်ဗမော်လွယ်ကျဲလမ်းဟာအရင်ကခီးတဲ့တအူးကိုကားခ3000ဝန်းကျင်သာပေးရပေမဲ့ဒီရပိုင်းတအူးကိုကျပ်9000တိမြင့်တက်နေပါတယ်ခင်ဗျာထိုင်းမြန်မာနိုင်ငံကုန်သွယ်ရေးလမ်းမကြီးဖြစ်တဲ့မြဝတီကော့ဂရိတ်အာရှလမ်းပိုင်းပြတ်တောက်မှုကြောင့်ကုန်ပစ္စည်းရှာပါမှုနဲ့ဈေးနှုန်းကြီးမြင့်တဲ့ဒဏ်ကိုပြည်သူတွေထပ်ပြီးတော့ခံစားရနိုင်တယ်လို့နေဆက်ကကုန်သည်တွေနဲ့ကျွမ်းကျင်သူတွေကသုံးသပ်ပါတယ်အချိန်နဲ့အသေးစိတ်ကိုတော့တန်လွင်ထိုင်းသတင်းဌာနကမင်းဟန်တလမုံကတင်ဆက်ထားပါတယ်ကရင်ပြည်နယ်ထဲမှာပြီးခဲ့တဲ့ဩဂုတ်လ9ရက်နေ့ကမိုးအဆက်မပြတ်ရွာသွန်းမှုကြောင့်ကုန်သွယ်ရေးအချက်အချာကျဆင်းဖြစ်တဲ့မြောက်ဒီကော့ဂရိတ်အာရှလမ်းမတောတော်ရေတကုန်အနီးနားမှာကားလမ်းအောက်ခံမြေသားမြေပြိုချမှုကြောင့်လမ်းမဆက်သွယ်ရေးပြတ်တောက်သွားခဲ့တာပါဒါအပြင်အရင်လမ်းဟောင်းလို့လူသိများတဲ့ကော့ဂရိတ်မြဝတီဒေါနာတောင်လမ်းကြောင်းမှာလည်းမြေပြိုမှုတွေရှိနေတာကြောင့်ကုန်တင်ကားတွေထွက်လာလို့မရသလိုထုတ်ကိုကိုလမ်းမှာလည်းမိုးရွာသွန်းမှုကြောင့်လမ်းပိုင်းဖျက်ဆီးမှုတွေရှိနေတဲ့အတွက်ထွက်လာဖို့အခက်အခဲရှိနေတာပါနေဆက်ကုံတဲ့တူကတော့ထိုင်းမြန်မာကုံတွေရေးလမ်းပိုင်းတွေမှာတွာလာဖို့ခက်ခဲလာတဲ့အတွက်ကုံစီစီးဆင်းမှုလုံးဝရပ်တန့်တွားပြီးတဲ့နောက်ကုံစင်းတို့နဲ့ချက်ချင်းဆိုသလိုခုန်တက်လာတယ်လို့တန်လွင်တိုင်းကိုပြောပါရစေ။တိုင်းကတော့တွားမရဘူး။တလဲကတော့လည်းတွားလို့လာတယ်မဲ့အရင်တွားလို့လာလို့ရတယ်လို့မလို့မလို့ဘူးပေါ့ကော။ဒါလည်းငါခောက်ကူလမ်းတလမ်းနဲ့ပြည့်တယ်။ခောက်ကူလမ်းကလည်းမိုးရွာနေတွားမရဘူး။ဒီကတည်းကတက်တယ်။ဒီမိုးရွာရင်တော့လည်းမြေသားလည်းမရတာဘူးကော။ဝတ်ထားတယ်ပြစ်တယ်ဒါတော့ဟိုလမ်းပြေတော့မှာတွားလာလို့ရတယ်ပေါ့ကော။ဒါပေမဲ့ရေတုကရတော့ပေါ့။လက်ရရှိရပါဘူးလက်ရကတော့ဒီကုန်တွေမှာဖြစ်ပြောပြရတယ်အဲ့ဒါကိုပဲအဲ့ဒီဒီပြင်ကြောင်းကိုကုန်ကြီးကစီးဆင်းမှုအခြေအနေမကောင်းဘူးဘာလို့ဖြစ်ခဲ့တာလဲကောကုန်ကြီးကဒီကနေ့ဈေးကျတယ်လို့ဈာထုံးတယ်လေဒီပြင်ကအစ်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 လေးကတော့အော်ဈေးကျအောင်အော်ဒီရက်တိုင်းမှာလည်းဖြစ်နေတယ်လို့ဒါတော့ညာအစ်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 လည်းမမရဘူးကုန်သွယ်ရေးလမ်းပိုင်းပြတ်တောက်မှုကြောင့်နှစ်နိုင်ငံကုန်စည်စီးဆင်းမှုရပ်တန့်သွားခဲ့ပြီးကုန်ပစ္စည်းတချို့ဈေးနှုန်းအဆမတန်မြင့်တက်လာသလိုတချို့ကုန်ပစ္စည်းတွေဆိုရင်ဈေးမဖွင့်နိုင်တဲ့အခြေအနေတွေအထိဖြစ်ပေါ်နေပါတယ်အဲ့ဒီအထဲမှာထိုင်းနိုင်ငံထုတ်စားသုံးစီဆယ်ပိတာပုံတပုံးကိုကျပ်9000ကျော်ကနေကျပ်10000အထိကိုဈေးနှုန်းမြင့်တက်လာသလိုခေါက်ဆွဲ6တဖာကိုကျပ်2000ကျော်ကျပ်ပစ္စည်းတွေကလည်းအမျိုးအစားပေါ်မူတည်ပြီးကျပ်3000ကနေ10000ကျော်အထိကိုဈေးနှုန်းထိုးတက်လာတာဖြစ်ပါတယ်ထိုင်းကုန်ပစ္စည်းလက်လီရောင်းချသူတအူးကတော့အာရှလမ်းပိုင်းပြတ်တောက်မှုကြောင့်ဈေးခွက်အတွင်းကုန်ပစ္စည်းဈေးနှုန်းအဆမတန်မြင့်တက်လာပြီးကုန်တဲ့အများစုဈေးတင်ရောင်းချတာတွေရှိနေတယ်လို့ပြောပါတယ်ပစ္စည်းတွေဟိုကာလန်ပြတ်သွားတော့တော့ဒီရအလုံးမြောက်ကိုပေါ့ပြေရမရှိတော့ကားကားတိကျမသိသေးတော့လေဒီကျတူဒီနှုံးနေသွားသူခေါ်ကြတယ်ကားလာလို့မရသေးတော့လေဘလို့ခွေးပတ်ပြီးလာအောင်လေလာတဲ့ပုံမှာကားကားပေါ်မြည်ပြီးတော့ဒီရတော့တက်မှာတချို့ပစ္စည်းတွေပေါ့နော်ပစ္စည်းတွေတော့တပါကင်ဟိုဟောပေါ့6000တော့တက်တယ်တက်တော့ဆိုတော့ဟိုဒီရလူရကြားမဲ့အောင်လည်းမှန်ပြီးတော့တင်ရတော့နော်ဒါပေမဲ့ဒီနေ့ရတော့ဈေးကအမှန်မသိဘူးနော်အမှန်တကယ်ကဒီမှာတော့လူတွေကကိုယ့်ကိုယ်တွက်ပြီးတော့မှန်းပြီးတော့ကြောင်းနေကြတော့နော်ထိုင်းကုန်ပစ္စည်းတွေဟာလမ်းကြောင်းပြင်ဆင်မှုပြီးစီးတဲ့အခြေအနေပေါ်မူတည်ကကုန်ပစ္စည်းဝင်ရောက်မှုတွေကျန်ကြာနေတယ်လို့ကုန်ပစ္စည်းဝင်ရောက်မှုကျန်ကြာပါကဒေတာတွင်ထိုင်းကုန်ပစ္စည်းတွေပြက်လက်မှုတွေအထိရှိလာနိုင်တယ်လို့နေဆက်ကုန်သွယ်ရေးချမ်းကျင်သူတွေကသုံးသပ်ထားပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။